ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြပရောက်လှူသားလာစာနှုန်း2619ကျပ်ပြင်ပပေါက်စေ3460ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1590.6ကျပ်ပြပရောက်လှူသားလာစာနှုန်း2132ကျပ်ပြင်ပပေါက်စေ2545ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2289.5ကျပ်ပြပရောက်လှူသားလာစာနှုန်း3086ကျပ်ပြင်ပပေါက်စေ3952ကျပ်ထိုင်းတစ်ပတ်ကိုစစ်ကောင်စီတက်မှတ်စေ59.86ကျပ်ပြင်ပပေါက်စေ69.56ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတက်မှတ်စေ448.19ကျပ်ပြင်ပပေါက်ဈေး952ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုစစ်ကောင်စီတတ်မှတ်စေ325,900ကျပ်။ရွှေကုန်းတဲ့အတင်းတတ်မှတ်စေ325,900ကျပ်။ပြင်ပပေါက်စေ38,000ကျပ်15ပဲ့ရီတစ်ချပ်သားကိုစစ်ကောင်စီတတ်မှတ်စေ35,156,156ကျပ်ရွှေကုန်းစည်အသေးတတ်မှတ်စေ35,156,156ကျပ်ပြင်ပပေါက်စေ35,000ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2210ကျပ်ပရီမီယံဒီဇယ်တလီတာကို2305ကျပ်အောက်တိန်92တလီတာကို2510ကျပ်အောက်တိန်95တလီတာကို2640ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတစ်ပိတ်တာကိုစစ်ကောင်စီတက်မှတ်စေ4,990ကျပ်ပြင်ပပေါက်ဈေးမှာတော့တစ်ပိတ်တာကို14,000ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်